Okay. ပြောရှင်မှုကဘသူကမှချိတ်ချောက်ဖို့မဟုတ်ဘူးဘယ်သူကမှဆော်ကားဖို့မဟုတ်ဘူးကျွန်တော်တို့ရဲ့ပြောရှင်မှုထဲမှာအားလုံးပါဝင်နိုင်ရမယ်ဒီနေ့ဘိုးရဲရဲထဲမှာခင်ဗျားတို့ခက်ခဲပေါင်းစုံကြအောင်ပါဒီမိုကရေစီပြုပြောင်းလဲမှုတွေလုပ်နေတာကိုကျွန်တော်တွေ့နေရတယ်ကျွန်တော်ကြားနေရတယ်ခင်ဗျာကျွန်တော်တွေ့နေတဲ့ကြားနေတဲ့အဲ့ဒီအတွက်ခင်ဗျားတို့ခက်ခဲနေတဲ့ချိန်မှာကျွန်တော်
တာလေအားလုံးလို့ဖြစ်ပါလေဘုံမဒီကျွန်တော်ဒီမှာ28ရက်နေမယ်အဲ့တော့ကျွန်တော်ခင်ဗျားတို့လည်းထပ်တွေ့ပါမယ်ဒီနေ့တော့ဒီလောက်ထိဖွင့်ပြပါ traffic တွေပိတ်သွားပါမယ်ဟာကျွန်တော်ဖွင့်ပြပါရောအရှင်ဒီမှာရောကျန်နေပါလားအားလုံးပေါ်မှာကျွန်တော်တို့ချစ်တယ်အားကြီးရှိတယ်ကျေးဇူးပါတယ်ခင်ဗျာ